อดีโมเดลลิ่งอุตสาหกรรมโซลูชันบาริจูซาทั้งหมดรู้อัดเดย์บาริเลวามะบริเวณเซียมเลยสุราลีเลยนี่ก็เนื้อเชื่อมใจเนี่ยเต็มไปเจเนปอนอ่ะดีลมยมเนื้อเนี่ยจู่ๆย้ายกลับมาดีวิชาการดูเช่นย้ายเนื้อเนื้อ experience เดียวกูรันด้วยวิโยแต่ก้าวเปลี่ยนเลยไม่กูเนี่ยย้ายไม่เลยไม่ติดใจไหนกูไม่เลยปอนอ่ะเนื้อเนื้อกูรู้ sharing เรื่องมาพิจารณาแล้วดี chance ก็ยังก้าวไม่ chance สูบอ่ะแต่แกใส่หัวใจตัวเดียวจะเอาใน chance สูบลมเนื้อเนื้อเนื้อแต่เนื้อเนื้อกูชี้เนี่ยกูเนื้อตีได้ไม่ได้ต้องมีอะไรก็ต้องแชร์ลงมาพิจารณาด้วยแต่ยังก้าวใน chance ปนอ่ะแต่เนื้อล่าสุดอะไรตัวเลยที่ยังในวิวทับวิวให้ขออะไรบ้างเลยป่าวเวมาลุเนื้อแต่แกได้ด้วยจริงเนี่ยแต่ก็ให้เลยพิจารณาแชร์เรื่องแบบนี้ให้ลูกชิมมาใช่ไหมเนื้อเนี่ยจะดูปนอ่ะฮอลล์มีมาในวิวปูบางวิวแคมเปญอัตเตอร์เลยกูเลือกทาบ้างเลยที่แคมเปญเลี้ยงเราเลยโซลูชันเนาะดีmodeling ကိုစိတ်ဝင်စားတဲ့ညီကိုမောင်နှမတွေပေါ့နော် main ကလေးယောက်ျားလေးအကုန်လုံးပါဝင်လို့ရတဲ့ campaign လေးပါဒီ campaign လေးမှာကတော့ဒီ holla product အသစ်ထွက်တဲ့ဒီ black gold edition နဲ့ပေါ့နော်သူတို့တပုံလေးရိုက်ပြီးလို့ရှိရင် facebook မှာတင်ရမယ်ပြီးလို့ရှိရင်မျက်နှာနဲ့တူတူ holla team ကနေပြီးတော့အမိုက်စားရိုက်ထားတဲ့သူဝင်တဲ့၃ယောက်ကိုရွေးပြီးတော့မျက်နှာနဲ့တူတူ commercial ရိုက်ခွင့်ရမယ်ပြီးလို့ရှိရင် staycation ပေါ့နော်ဒီ rose garden hotel မှာ2 day staycation two days tonight staycation လဲရမယ်ပေါ့နော်အဲ့အတွက်မျိုးတို့ဒီ campaign လေးကိုစခဲ့တာဖြစ်တယ်အဓိကရွေချက်ကတော့မျိုးတို့ကို online ရတဲ့တစင်ပေါ့နော်ဒီ modeling ကိုစိတ်ဝင်စားတဲ့မောင်လေးညီမလေးတွေလာပြီးတော့ဆက်သွယ်လာရှိတယ်ပေါ့နော် modeling ကိုစခြင်းတယ်ဒါပေမဲ့ covid-19 ကာလမှာဖြစ်တဲ့အတွက် agency မှာသွားပြီးတော့သွားတင်ယူဖို့အတွက်ကအဆင်မပြေတဲ့အတွက်ပေါ့နော်သူတို့ဘယ်လိုမျိုးစခွင့်ရမလဲဆိုတာလေးကိုလာမေးကြတယ်ပေါ့နော်အဲ့ဒါနေစပြီးတော့မှဒီ campaign လေးကိုဒီ discussion လေးနဲ့မျိုးတို့နဲ့ holiday team တွေပေါ့နော်လုပ်ဖြစ်သွားတာလေးပါပါတယ်ရှင်လောလောဆယ်ကတော့မျိုးတို့ကဒီမြန်မာနိုင်ငံတဝမ်းမှာပေါ့နော်ရှိရတဲ့သူတွေအကုန်လုံးယောက်ျားလေး main ကလေးအကုန်လုံးကို invite လုပ်ပါတယ်ဖိတ်ခေါ်ပါတယ်ရှင်ရန်ကုန်မြို့မှာမရှိတဲ့သူလည်းပေါ့နော်စိတ်ပူစရာမလိုဘူးဒီ product ကသူတို့ရှိကိုပို့ပေးလို့ရတယ်ဆိုတော့လေမှာလို့ရှိရင်ပို့လို့ရတယ်ဆိုတော့အဲ့ဒါအတွက်ကစိတ်ပူစရာမလိုဘယ်မြို့မှာပဲမဆိုပေါ့နော်ဒီ holla facebook page ကနေပြီးတော့သွားရောက်ပြီးတော့မှာယူလို့ရတယ်မှာယူပြီးတော့ဒီဥစ္စာနဲ့အတူတူပေါ့နော် black gold theme အဓိက black gold moment ဆိုရဲမျိုးတို့ caption လေးရှိရပေါ့နော် #my black gold moment ဆိုရဲ # လေးပေါ့နော်အဲ့လိုမျိုးဟို theme နဲ့အတူတူတပုတ်အမိုက်စားရရမှာဖြစ်တယ်ရိုက်ပူလို့ရှိရင်မှာအဲ့ဒီမှာဟို modeling ကိုအရင်စိတ်ဝင်စားတဲ့သူကတော့စူးစမ်းအထောက်အမှုတွေအများကြီးမြင်ရမှာလေအဲ့ဒီသူစူးစမ်းအထောက်အမှုတွေကိုမျိုးတို့ကကြည့်ပြီးတော့ Holland နဲ့အတူတူဆုံးဖြတ်ပြီးတော့ဝင်တဲ့၃ယောက်ကိုရွေးမှာပေါ့နော်ယောက်ျားလေး main ကလေးနဲ့လုံးဝကိုမခွဲခြားပဲနဲ့2ယောက်လုံးကိုရွေးလို့လေဒါရွေးချင်းလည်းရွေးဖြစ်သွားမှာပေါ့အဓိကဒီဥစ္စာလှုပ်ဖြတ်ရရွေးချက်ကခုနပြောလို့ပေါ့နော်မျိုးတို့ကိုတကယ်ကို modeling ကိုစိတ်ဝင်စားတဲ့မောင်လေးညီမလေးရှိရမျိုးတို့လာပြီးတော့ဘယ်လိုစရမလဲမေးရတူရှိရသူတို့မျိုးတို့ကိုယ်တိုင်ကလည်းမျိုးတို့ရဲ့ဖြတ်တန်းလာတဲ့ experience တွေကို share ပေးခြင်းနဲ့ polish မျိုးတို့ကိုယ်တိုင်ကလည်းသူတို့ mentor အနေနဲ့ပေါ့နော်ဆရာအနေနဲ့တော့မဟုတ်ဘူးဘေးနားအနေ guide ပေးခြင်းတာပေါ့ဒီ modeling ကိုစမယ်ဆိုလို့ရှိရင်ဘာတွေစူးစမ်းထုတ်မှုလိုအပ်တယ်ဘာတွေလုပ်ရမလဲဘယ်လိုပြင်ဆင်ရမလဲဆိုတာတွေကိုလည်းအနီးကပ်မျိုးတို့ရှင်းပြခြင်းနဲ့သင်ပေးခြင်းနဲ့ပေါ့နော်အဲ့တော့ဒီလိုမျိုးမျိုးတို့နဲ့အတူတူရိုက်ကွေးမှာဒီ reception ရလို့ရှိရင်အများကြီးမျိုးတို့ရဲ့ experience တွေကိုကိုယ်တိုင်တွေ့ပြီးတော့စကားပြောလို့ရမယ်မိကုန်းနေအများကြီးမေးလို့ရမယ်တိကျနေအကုန်မေးလို့ရမယ်ပေါ့နော်မျိုးတို့ကအကုန်လုံး sharing လုပ်မှာဖြစ်တဲ့အတွက်ဒါကတော့ဒီ chance ကတော့အရန်ကောင်းမဲ့ chance ဆိုပေါ့နော်တကယ်စိတ်ဝင်စားတဲ့သူတွေတော်တော်ကြောင်းနေ chance လို့တော့မျိုးတို့ကမြင်တယ်ဆိုတော့မျိုးတို့ကအကုန်ရှိတဲ့ကိုမျိုးတို့တီးသမျှတတ်သမျှအကုန်လုံး sharing လုပ်မှာဖြစ်တဲ့အတွက်ဒါအရန်ကောင်းတဲ့ chance ပေါ့နော်မျိုးတို့ကိုလာဆက်သွယ်ရတဲ့သူတွေလည်းဒီကနေပြီးတော့ထပ်ပြီးတော့ဖိတ်ခေါ်လိုက်ပါတယ်ပါဝင်ပါလို့မျိုးတို့တကယ်လည်းတွေ့ချင်တယ်စကားလည်းပြောချင်တယ်sharing လည်းအများကြီးလုပ်ချင်ပါရှင်ဟုတ်အခုနမျိုးလိုပြောသားသူပဲ model တယောက်ကားဒီအမွှေးမြင်နေအရန်ရေးကြည့်ရယ် grooming ပေါ့နော် grooming လို့ခေါ်ရယ် grooming အရန်ရေးကြည့်ရယ်အဲ့တော့ model က model လုပ်မယ်ဆိုရင်ဒါကတော့နောက်ပိုင်းဟိုပို့ပြီးတော့ပေါ့နော် take care လုပ်လာကြတယ်ပြီးတော့နီးစနစ်တွေကလည်းပို့ပြီးတော့ကောင်းလာတယ်ဆိုတော့ကျွန်တော်တို့ waxing တော့ဘာလို့မလုပ်တော့ပဲနဲ့ shaving တော့ဘာလို့မလုပ်ပဲနဲ့ laser ပြစ်တာဘူးလုပ်လာကြတယ်ပေါ့နော်ဒါပေမဲ့ model တွေကြတော့ခုနပြောသူပဲနိုင်ငံတကာသွားနေရတဲ့အတွက်ဟိုဒီလိုမျိုး device တွေထွက်လာတော့ပိုအဆင်ပြေသွားတယ်ရှင်။ site တွေမှာသွားပြီးလုပ်ဆရာမယ်။တခြားနိုင်ငံမှာဆိုလို့ရှိရင်ဈေးနှုန်းတွေကလည်းပို့ပြီးတော့ကွာခြားတာရှိမယ်။ပြီးလို့ရှိရင်သွားရတဲ့ရှာရတဲ့ဘယ်နေရာကောင်းလဲဒီဆိုင်ရကောင်းလားဟိုဆိုင်ရကောင်းလားအဲ့လိုရွေးချယ်ရတာလည်းခေါင်းမဆတော့ဘူးပေါ့နော်။အဲ့လိုမျိုးလေးတွေ့ရဆိုတော့မျိုးတို့ Russia တငယ်ချင်း Alina ဆိုတာမျိုးတို့တစ်ခေါက် interview လေးလုပ်ပူပါတယ်။သူဆိုလို့ရှိရင်အဲ့လိုမျိုးမျိုးနဲ့အတူတူလိုက်ပြီးတော့ကိုရီးယားမှာလေဆာပြည့်မဲ့နေရာလိုက်ရှာတရက်ပေါ်လိုက်ရှာလိုက်ရတယ်။အဲ့တော့အဲ့လိုမျိုးခက်ခဲမရှိတော့ဘူးပေါ့နော်။အဲ့တော့ဆိုမျိုးတို့အရင်စဉ်းစားရင်အော်ငါဒီလိုမျိုးပေါ့နော် hand carry လို့ဒီလိုမျိုး portable ပေါ့။သွားချင်တဲ့နေရာကိုယူသွားလို့ရမယ်။လေဆာပြည့်လို့ရတဲ့ဆက်လေးရှိရင်အရင်ကောက်မှာပဲဆိုပြီးမျိုးတို့တွေးပြရတယ်။သူတို့တွေကလည်းပေါ့နော်ဒီ idea ကိုပြောပြရချိန်မှာသူတို့ကလည်းစိတ်ဝင်စားတယ်။အဲ့တော့ model တွေအနေနဲ့ကလိုအပ်တယ်လေ။
ဟုတ်မြန်တို့ဒီကိုရီးယားမှာလုပ်ခဲ့တဲ့ဒီ modeling နဲ့ပတ်သက်တဲ့ဟာရအကုန်လုံးမြန်တို့ Facebook page ကနေပြီးတော့ share ပေးထားပါတယ်အဲ့ဒီကနေပြီးတော့ဝင်ကြည့်ပြလို့ရတယ်တချို့ဟိုဥစားကြီးကြတော့လေမြန်တို့သူတို့ကိုရီးယားနိုင်ငံရဲ့ website တွေမှာဝင်ကြည့်လို့ရတယ်ပေါ့နော်မြန်တို့ကိုရိုင်းကလည်းရိုက်တာရိုက်လိုက်တာအဲ့လိုကြတော့လေပြန်ပြီးတော့ကိုယ်တပုံတွေပြန်မရရလည်းရှိတယ်ဆိုတော့လေအဲ့တော့ကိုရန်ကလည်းရှာနေတော့မယ်အခုလည်းရှာနေတော့မယ်ဆိုတော့လေတော်တော်များများတော့မြန်တို့ရဲ့ Facebook page မှာကြည့်လို့ရပါတယ်ရှင်။အော်သူတို့ရှိရတော့မြန်တို့ lifestyle လေးရအများကြီးတင်ယူပါတယ်။မြန်တို့ကြတော့မြန်မာနိုင်ငံမှာဒီ modeling ကိုစားလုပ်တာဖြစ်တဲ့အတွက် lifestyle ကမြန်တို့ဒီ modeling lifestyle နဲ့သူတို့ကြတော့နိုင်ငံခြားတွေမှာအမြင်သွားပြီးတော့နိုင်ငံတကာကိုကူပြောင်းပြီးတော့လုပ်နေတဲ့သူတွေဆိုတော့လေဟိုသူတို့ lifestyle ကတော့နည်းနည်းလေးကွာတယ်ပေါ့နော်။အဲ့တော့ကိုကလည်းနောက်ပိုင်းမှာအဲ့လိုမျိုးစ조사ရမယ့်သူဖြစ်တဲ့အတွက်အများကြီးတင်ယူပြီးမြန်တို့ကိုယ်တိုင်ကလည်းဆရာကြီးအတက်ကြီးလို့ကိုလည်းမခံယူတာဘူး။ဆိုတော့ကိုထက်တက်တဲ့လူတွေကိုထက်တော်တဲ့သူတွေအများကြီးရှိရဲ့။အဲ့တော့ကိုလောက်ဟိုသူတို့လောက်ပေါ့နော်သူတို့လောက်ကိုကတက်ဖို့ကစ조사မှုတွေအများကြီးလိုအပ်တယ်ပေါ့နော်အဲ့လိုပဲလူတိုင်းကလည်းမျိုးတော့အဲ့လိုစိတ်လေးထားစေချင်တယ်ပေါ့နော်ဘယ်တော့မဆိုကိုအတီးဆုံးကိုတက်ဆုံးမဟုတ်ပဲနဲ့အများကြီးလိလာနေပါတင်ယူနေပါပြီးလို့ရှိရင်ကိုသိတဲ့ဟာတွေကိုလည်းပြန်ပြီးတော့မသိတဲ့သူတွေ sharing လုပ်စေချင်တယ်ပေါ့နော်အဓိကအခက်ခဲတွေပေါ့နော်အခက်ခဲတွေကိုမမြင်ရတဲ့အတွက်လွယ်လွယ်လေးနဲ့ရသွားတယ်ဆိုပဲထင်ကြမှာဆိုတော့လေအဲ့တော့မျိုးတို့ကြတော့ဒီတိုင်းတငယ်ချင်းတွေဖြစ်တဲ့တွေတော့ share ပေးရဲသူဘယ်လိုခက်ခဲရှိခဲ့လဲဘယ်လို조사ရလဲပြီးလို့ရှိရင် modern အနေနဲ့ဘယ်လိုမျိုးဒီ body ကိုထိမ့်ဖို့အတွက်သူတို့အစားအသောက်တွေဘယ်လိုလျှော့ရတယ် exercise တွေဘယ်လိုလုပ်ရတယ်ပြီးလို့ရှိရင်ဒီအသားရည်ထိတ်ခဲဖို့အတွက်ဘယ်လိုရလောက်ရလဲပြီးတော့ဘယ်လို client နေရတော့ဘယ်လိုပုံစံကိုကြိုက်တယ်အဲ့ဒါမျိုးအများကြီးလေ့လာခွင့်ရခဲ့တယ်ပေါ့နော်ဟို model အများကြီးပဲစုပြီးနေတဲ့အခါမှာတယောက်တနိုင်ငံသွားရဆိုတနိုင်ငံရဲ့ဒီ modeling industry အကြောင်းလည်းအများကြီးလေ့လာခဲ့ရပါတယ်ရှင်ဟုတ်မြန်မာနိုင်ငံမှာဒီ modeling ကိုစိတ်ဝင်စားပြီးတော့ပေါ့နော်စ조사ခြင်းနဲ့သူတွေအများကြီးရှိရအရင်လှတဲ့သူတွေလည်းရှိရတကယ်ဟို model ခန္ဓာကိုယ်နဲ့အဲ့လိုမျိုးပေါ့နော်လှုပ်လို့ရှိရင်စ조사လို့ရှိရင်နိုင်ငံခြားအထိမှာပေါက်နိုင်တဲ့သူတွေအများကြီးရှိပါတယ်ဒါပေမဲ့မျိုးတို့ကဟိုပြောမလဲခွင်လန်းနေနည်းနည်းလေးလိုသေးတယ်လို့မျိုးမြင်တယ်ပေါ့နော်အဲ့အတွက်ဟိုစ조사နေတဲ့သူတွေလည်းလုံးဝဇွဲမလျှော့ပါနဲ့ဆက်ပြီးစ조사ပါနေ့တစ်ချိန်ကြာလို့ရှိရင်တော့အဲ့ကို chance ပေါ့နော်မျိုးနိုးနေနဲ့လည်းဒီလိုလူငယ်9နှစ်ကဒီလိုနေရာရောက်လာမယ်ဆိုပြီးလုံးဝလည်းမထင်ထားဘူးဒါပေမဲ့လည်းဘယ်တော့မှအရှုံးမပေးဘဲနဲ့လမ်းဟို risk တွေယူရပေါ့နော်ကိုဒီလမ်းသွားလို့ရှိရင်ဟဲ့ငါကြောက်လိုက်တာဆိုပြီးမစဉ်းစားဘဲနဲ့ငါဖြစ်အောင်လုပ်မယ်ရအောင်သွားမယ်ဆိုရဲစိတ်ကလေးထားပြီးတော့ risk you ပါပြောလို့ရှိရင်အကောင်းဆုံးစူးစမ်းပါအဲ့လိုလေး advice ပေးခြင်းမရှာကိုလှုပ်တဲ့အရာအလုံးကိုစိတ်ထားဖြူဖြူစိတ်တန်တန်နေပေါ့နော်စေတနာများများမေတ္တာများများနဲ့လှုပ်ပါလို့မျိုးတို့ကအကြံပေးခြင်းနဲ့ကိုလှုပ်ပေါ်မှာကိုစေတနာထားလို့ရှိရင်တော့ဘယ်ရမစိုးအောင်မြင်မှုကသွားနေသူနောက်ကနေပါလာမယ်အောင်မြင်မှုနဲ့အတူတူဒီချမ်းသာကြွယ်ဝမှုတွေပေါ့နော်အများကြီးပြီးရင်အောင်ပြီးလို့ရှိရင်ဒီနာမည်ကြီးမှုတွေပါလာမယ်ပေါ့နော်ကိုရဲ့အစတွေက goal ကနေပြီးငါနာမည်ကြီးရမယ်ငါပတ်စံနေရမယ်ဆိုပြီးတော့မထားပါနဲ့ကိုလှုပ်တဲ့အလုပ်ပေါ်မှာပဲစေတနာနဲ့အကောင်းဆုံးစ조사ပြီးတော့အကောင်းဆုံးစေတနာမြစ်တာထားပြီးလှုပ်မှသာလင်းဒါဖြည်းဖြည်းချင်းစီကိုရဲ့အောင်မြင်မှုပန်းတိုင်ရောက်မယ်လို့မျိုးတို့ကပြောချင်ပါတယ်ရှင့်အဲ့လိုပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ကျေးဇူးတင်ပါတယ်ရှင့်